ဆရာမတို့အနေနဲ့ဒီကရင်ဒီမှာဟောလေဒီပညာရေးနဲ့ပတ်သက်ပြီးတော့ဘာတွေလှုပ်ဆောင်နေတာတွေရှိလဲပေါ့လေအဲ့ဒါလေးအရင်ဆုံးပြောပြပါဦးခင်ဗျာဟုတ်ကျွန်တော်တို့ကရာခရစ်ဒီတီတာမှာပညာရေးတွေကိုကျွန်တော်တို့စအပ်ပြီးတော့မှဒီညပြင်မှာပေါ့နော်စတဲ့အကောင့်ထဲပေါ်ခဲ့တာကတော့ကျွန်တော်တို့2021ဩဂတ်စ်လမှာကျွန်တော်တို့စပြီးပလန်ချရတယ်ပလန်ချပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့စက်တင်ဘာလမှာညပြင်မှာရှိနေတဲ့အစုဖွဲ့တွေနဲ့ပေါ်ဆောင်နိုင်အောင်ကျွန်တော်တို့တိုင်ပင်နဲ့ဆွေးနွေးတဲ့အစည်းအဝေးလေးတွေလုပ်တယ်ပေါ့နော်အဲ့ဒီနောက်ပိုင်းမှာကျွန်တော်တို့ဒီ2021နိုဝင်ဘာလမှာစပြီးတော့မြေပြင်ကိုထုကိုထားပြည်သူအခြေပြုကြောင်းလေးစတင်ဖွင့်လှစ်နိုင်ခဲ့တယ်ပေါ့နော်ကျွန်တော်ဖွင့်လှစ်ထားတာကတော့အရင်တစ်နှစ်ရဲ့ဒီတစ်နှစ်ထဲမှာဆိုရင်ကျွန်တော်တို့ပြောရမယ်ဆိုရင် round ပေါ့ဒါ second round အနေထားကိုရောက်သွားပြီပေါ့နော်သင်ကြားရေးတွေကရောဘယ်လိုပုံစံမျိုးတွေသင်ကြားလဲပေါ့လေဟိုဘာတွေအဓိကသင်ကြားလဲပြီးရင်ဘယ်အသက်အရွယ်တွေအများဆုံးတက်ရောက်ကြလဲပေါ့အဲ့ဒီအချိန်လေးပြောပြပါဦးကျွန်တော်တို့သင်ကြားရေးကတော့ကျွန်တော်တို့ဒီအနာမသိန်းခံပေါ့နော်ဒီ2015ကနေ2020အတွင်းကိုပြည့်ပြင်းပြောင်းလဲတဲ့သင်ယူသက်KG plus တဲ့သင်ယူညနေကိုကျွန်တော်တို့အသုံးပြုကြတယ်ပေါ့နော်အဲသင်တဲ့ပုံစံလဲကျွန်တော်တို့အဲ့ဒီအနာမသိန်းခံကာလတော့ကလေးတွေကိုဘို့ဘို့ပြုတယ်ချီကက်နေပုံစံမျိုးနဲ့ကျွန်တော်တို့သင်ကြားနေပုံစံလေးတွေလောက်ကြတယ်အဲ့ဒီပြင်ကိုကလေးကအသက်အရွယ်ပိုင်းခြားကတော့ကျွန်တော်တို့ဒီမူလတန်းအခြေပြုကျမတို့အရင်ဆုံးစတယ်ပေါ့နော်မူလတန်းကလေးတွေကိုကျမတို့အရင်ဆုံးစပြီးတော့မှဒီကလေးတွေပကူပညာသင်ကြားသင်ယူမှုအခွင့်အလမ်းမဆုံးရှုံးဖို့အတွက်ဆိုပြီးတော့မှကျမတို့မူလတန်းအရွယ်ကလေးတွေကိုစတင်ပြီးတော့ run နေပေါ့အဲ့ဒီနောက်ပိုင်းမှာနည်းနည်းလေးအဆင်ပြေလာရင်နောက်ပိုင်းမှာကျမတို့အလယ်တန်းကလေးတွေထပ်ပါထပ်ပြီးတော့မှဖြတ်တိုးပြီးတော့မှ season နဲ့ဆောင်ရွက်တဲ့သင်ကြားသင်ယူမှုစလုံးနိုင်ကျမတို့ကြိုးစားရတယ်ပေါ့အဲ့ဒီနောက်ပိုင်းမှာကျမတို့ test အထက်တန်းပေါ့နော် golden second အထိကိုကျမတို့သူချက်ဖွင့်လက်ထားတာတွေရှိပါတယ်ပေါ့နော်အများစုကတော့ကျမတို့ဒီကရာကရီနီတီတောက်မှာဆိုရင်ကျမတို့မြေပြင်ကိုပဲအားကိုပြီးတော့တင်ရတယ်ပေါ့နော်။မအားကြောင့်လည်းဆိုရင်ကျမတို့ဘက်မှာ internet access ကောင်းကောင်းမရဘူး။အဲ့တော့ကျမတို့ online learning ကိုလုပ်လို့မရနိုင်ဘူးပေါ့နော်။ online learning ကိုလုပ်လို့မရဘူး။ NUG ကနေပို့ချတဲ့ video file တွေကိုလည်းကျမတို့ဘက်ကအဲ့ဒီ video file တွေနဲ့ကျမတို့လိုက်ပြီးတော့မှတင်ချခွင့်ရတယ်ကျမတို့အခက်ခဲရှိတယ်။အဲ့တော့အဲ့ဒီ NUG ကနေပို့ချတဲ့ပြည်သူအခြေပြုပေါ့နော်။ home based learning ဆိုတဲ့အဲ့ဒီက video လေးတွေကိုကျမတို့ဘယ်လိုလုပ်လဲဆိုရင်ဒူနာရီစီကို line ကောင်းတဲ့ဒူနာရီစီကနေအကူအညီယူတယ်ဗီဒီယိုကလစ်လေးတွေသူကစုပြီးတယ်စုပြီးတော့မှကျမတို့စီကိုပို့ပြီးရေပေါ့ပို့ပြီးတဲ့အခါမှာကျမတို့ကအဲ့ဒီဗီဒီယိုဖိုင်လေးတွေကိုဟိုတင်ကြားမဲ့ဆရာမတွေကော volunteer တွေစီကိုကျမတို့ဗီဒီယိုလေးတွေဖြန့်ပေးရေပေါ့နော်ဟိုဒီလိုတင်ကြားတဲ့အခါမှာဟိုအခက်ခဲတွေကဘာတွေရှိမလဲပေါ့အဲ့ဒါလည်းပြောပြပေါ့ခင်ဗျာတင်ကြားတဲ့အခါမှာအခက်ခဲတွေကတော့အများကြီးရှိတယ်ပေါ့နော်ဘာလို့လဲဆိုရင်ဘက်တစ်ချက်ကျမတို့ဒီပြခဲ့တဲ့ around လုံးကတော့နည်းနည်းအဆင်ပြေတယ်ဆိုတာကကျမတို့ covid တုန်းကအကြောင်းပြမှာဖက်ဆောက်တဲ့အဆင်သင့်ရှိပြီးသားတော်တော်များလည်း covid ဖြစ်သွားတဲ့အတွက်ကျမတို့စာမတင်လိုက်ရဘူးစာမတင်လိုက်ရတာဖြစ်တဲ့အတွက်အဲ့ဒီအကြောင်းတွေမှာဖက်ဆောက်တဲ့ရှိနေတော့ကျမတို့ဒီကိုတူကိုထအကြောင်းတွေကိုစပြီးတော့မှစတင်ပေါ်ဆောင်တဲ့အချိန်မှာအကြောင်းထဲမှာရှိတဲ့အနေဖြင့်အနေထားရလုံခြုံတဲ့နေရာတွေဆိုရင်အကြောင်းထဲမှာရှိတဲ့ဖက်ဆောက်ကိုကျမတို့ရှူသုံးလိုက်တယ်ပေါ့နော်အလျင်အဲ့ဒီစာအုပ်တွေကိုအရင်ယူသုံးလိုက်တယ်အဲ့ဒီနောက်မှာတော့ကျမတို့ဒီစာရေးကိရိယာတဲ့အစအကြောင်းတွေမှာလည်းကူဒိုင်လင့်တကူယူလို့ရတဲ့နေရာမှာဆိုရင်ကျမတို့ကျောင်းပြရတာရှင်ပြီးကျမတို့သုံးလဲပေါ့တချို့နေရာကျတော့လည်းကျမတို့ဟိုကျောင်းတွေမရှိတဲ့နေရာကြီးကျတော့ကျမတို့အခက်ခဲဖြစ်တယ်ပေါ့အခက်ခဲဖြစ်တဲ့အချိန်မှာကျမတို့အဲ့ဒီဖတ်စာအုပ်တွေဒီစာအုပ်တွေခဲနေနေအစပေါ့နော်ခဲဖြစ်တွေပေးတဲ့နေအဆုံးကျမတို့အဲ့ဒီဟာလေးတွေကိုကျမတို့ဝယ်ရတယ်ဝယ်ပြီးမှဒီကလေးတွေတော့ကိုတင်ကြားတယ်မို့အထောက်ကူပြုဖြစ်အောင်ပေါ့နော်ကျမတို့ဒီဟာလေးတွေဝင်ပေးရတာရှိရေပေါ့နော်အဲ့ဒီအနေထားမျိုးမှာတော့ကျမတို့ကကလေးအယောက်စီကိုဖြန့်ပေးနိုင်ဘူးကလေးတွေအရင်အတွက်ကအရင်များတယ်အဲ့တော့တချို့ safe zone မဟုတ်တဲ့နေရာမှာတချို့အရင်ဖြစ်တဲ့နေရာမှာကျမတို့ကအဲ့ဒီကြောင့်ခင်ဗျာပစ္စည်းတွေမယူလိုက်နိုင်ဘူးမယူလိုက်နိုင်တဲ့အခါမှာဘယ်လိုဖြစ်လဲဆိုတော့အဲ့ဒီကကလေးတွေကအကုန်လုံးကိုတော်တယ်ရောက်ရောက်ပါပြီဆိုတော့သူတို့ကြောင်ခင်ဗျာပစ္စည်းတွေမယူရတဲ့အခါမှာသူတို့အတွက်ဖက်ဆောက်တွေရောရေးဆောက်တွေအားစအကုန်ခက်ခဲဖြစ်တယ်ပေါ့နော်အဲ့တော့ကျမတို့life ချစ်စီရတယ်ဖြစ်စီရပြီမဲ့လည်းကျမတို့အဲ့ဒီဟာအလုံးလောက်မှုမရှိဘူး side career တွေလုံးလောက်မှုမရှိဘူးကျမတို့ wife ကအစားပေါ့နော် side ခုံတွေလည်းမရှိဘူးပေါ့နော်ကျမတို့ CDM ဆရာမတွေကအလုံးလေးပါကတော့သင်ကြားရေးထဲကိုပြန်ဝင်လာနိုင်ကြဖို့ပေါ့နော်အခြေအနေမျိုးမျိုးကြောင့်တချို့တစ်ခွက်ကြတော့လေသူတို့နဲ့နေဆက်တဲ့နေရာမှာစာရီကျင်းဝင်သင်သေးတယ်ပေါ့နော် CDM ဆက်ဆံမတွေကပါအခကြီးဝင်မှမရပဲနဲ့စေတနာတက်တဲ့နဲ့ကလေးတွေကိုထပ်ပြီးတော့မှပညာဒါနလေးတွေလုပ်ပေးကြတယ်အဲ့ဒီပြင်ကိုတချို့တော့ volunteer ကလေးတွေပေါ့နော်ဆန်တဲ့အောင်ပြီးခါစားကလေးတွေညီငယ်ညီမလေးတွေကအစဝယ်ရတဲ့သူတွေအစုံပေါ့နော်အဲ့လိုလေးတွေကအစသူတို့လေးတွေကသင်ကြားရေးထဲကိုဝင်လာပြီးတယ်ဝင်လာပြီးတဲ့အခါမှာတို့အနေနဲ့တင်တဲ့လူရှိထားတဲ့အခါမှာတို့အခက်ခဲဖြစ်တယ်ပေါ့ဒီကလေးကလည်းတို့တွေဆိုရင်ကျမတို့တင်ချားခင်ရတဲ့ပုံစံစနစ်ဟောင်းနဲ့တင်ချားခင်ရတဲ့သူပေါ့နော်အများစုကဆိုတော့ကဒီတင်ရုပ်တက်ကပြောင်းလာတာကျမတို့2015ကနေပဲစတာဆိုတော့ကျမတို့
တို့အနေနဲ့ဒီသင်ရတဲ့သင်ကြားနည်းပုံစံမျိုးတို့လက်လည်းလုပ်နေပြီတို့ကတို့ဆယ်နှစ်သာအောင်ထားတဲ့တို့မဲ့လည်းတို့ဒီဟာနဲ့စိမ့်နေတဲ့အခါမှာတို့အခက်ခဲဖြစ်တယ်ပေါ့နော်ကုညီချန်တော်ညာလည်းတို့အခက်ခဲဖြစ်တဲ့အခါမှာကျမတို့ဘာတွေစီစဉ်ရလဲဆိုရင်မြေပြင်မှာရက်တူသင်တန်းပေါ့နော်ဒီကလေးတွေကိုသင်ကြားနည်းပုံစံကိုကျမတို့ကလေးတွေကိုစာပလိုသင်ရလဲဆိုတဲ့ဟာကအစပေါ့နော်ရက်တူသင်တန်း sharing လုပ်ပေးတာမျိုးလေးတွေကျမတို့ဖွင့်တာရှိတယ်ပေါ့နော်ကျမတို့တင်နေတာကဒါဒုတိယအကြိမ်ပေါ့လေဒီအခုအချိန်မှာဟောတင်ကြားရတဲ့အခါမှာပေါ့လေဟိုဂျင်းနဲ့အာရမှုရှိလားပေါ့လေအာဂျင်းနဲ့အာရမှုရှိလားဆိုတော့ကျမတို့ 100% တော့ကျမတို့အာရမှုတော့မရှိသေးဘူးတော်တော်ညာလဲကျမတို့50ရာခိုင်နှုန်းနဲ့ချက်တော့ကျမတို့အောင်မြင်တယ်လို့ယူဆလို့ရတယ်ဘာလို့လဲဆိုတော့ကျမတို့စာမသင်ရတော့ကိုဗစ်တောင်းကတည်းကအာနာသိမ့်လိုက်တာကနည်းနည်းရောက်ပြီဆိုတော့ကလေးတွေစာမသင်ရတော့3နှစ်လောက်ရှိပြီ3နှစ်လောက်ရှိပြီဆိုတဲ့အနေထားမှာကျမတို့ first round ကိုချစ်ချောချစ်ချူနဲ့ပြီးသွားနိုင်တယ်ပေါ့နော်2021နိုဝင်ဘာကနေစပြီးတော့မှဒီ2022ရဲ့အာ5လပိုင်း6လပိုင်းလောက်မှာတင်ကျွန်တော်တို့ကအာတရောင်းဆောင်ပြီးသွားတယ်ပေါ့ဆိုတော့ကဒီကလေးတွေကလုံးဝစာမတင်ရတာထက်ဆိုင်တို့ကတနက်စာလောက်ကိုတို့ကအဲ့ဒီကာလတွေမှာတို့ကကောင်းကကန်သင်ယူလေ့လာနိုင်နိုင်သွားတယ်ပေါ့နော်ဆိုတော့ကဒါကအောင်မြင်တယ်လို့ကျွန်တော်တို့ခံယူပါတယ်ပေါ့တို့ညာလည်းအခက်ခဲရတော့အများကြီးရှိတယ်ပေါ့နော်ဟိုဒီလိုတင်ကြားခဲ့တဲ့တောက်လျှောက်မှာကအဲ့လိုတင်နေတဲ့ဒီတိုက်ပွဲဖြစ်လို့အဲ့လိုမျိုးရှောင်ရရတဲ့အခြေအနေတွေပြင်ဒီစစ်ကောင်စီဘက်ကပေါ့လေဟိုလက်နက်ကြီးဖြစ်ခတ်လို့ဒီစာတင်ကြောင်းနေမျိုးအထိခိုက်တာမျိုးတွေအဲ့ဒါမျိုးတွေရောကြုံခဲ့ရတာမျိုးရှိလားခင်ဗျာဒီပြည်နယ်အနေထားရဆိုရင်ကျမတို့ဒီတေချောင်းတိုက်ခတ်မှုတန်းကိုလည်းခံရတယ်ပြီးလက်နက်ကြီးဖြစ်တဲ့ဟာကိုလည်းကျမတို့ခံစားရတယ်ပေါ့နော်အော်တချို့သောနေရာတွေမှာဆိုရင်အဲတေချောင်းတိုက်ခတ်မှုတွေလာတဲ့အခါမှာအကြောင်းလေးတွေကိုကျမတို့အာတပတ်ဖြစ်ဖြစ်ဆယ်ဖြစ်ဖြစ်အဲ့လောက်ထိကိုပြေးလိုက်ရတဲ့နေရာတွေလည်းရှိတယ်လက်နက်ကြီးချတဲ့အကြောဖြစ်တဲ့အတွက်အကျွန်တော်တို့ကျောင်းရဲ့အလင်းအမြန်ပိတ်လိုက်ရတဲ့ဟာလေးတွေလည်းရှိတယ်ပေါ့နော်ဆိုတော့ကျွန်တော်တို့တက်မှတ်ထားတဲ့အချိန်ကပြီးပြီးသွားတယ်တို့တို့ညာလေးစာသင်တာတွေမပြီးလိုက်တဲ့ကျောင်းတွေလည်းရှိတယ်ပေါ့နော်ဆိုတော့ကအဲဆက်ပြီးတော့မှဒီကလေးတွေကိုစာပြီးအောင်ပေါ့နော်တို့ရဲ့သင်ခန်းစာလေးတွေပြီးမြောက်အောင်တော့ကျွန်တော်တို့ဆက်ပြီးတော့တန်သွားတာမျိုးလေးတွေရှိတယ်ပေါ့နော်အဲပြီးတော့မှကျွန်တော်တို့ဒီမြေပြင်ကပြည်သူတပ်ဖွဲ့တွေနဲ့ပေါ့နော်ပြည်သူတပ်ဖွဲ့တွေနဲ့ပူးပေါင်းပြီးတော့မှတချို့နေရာတွေဆိုရင်အဲလေရင်လာပြီဆိုရင်ဘယ်လိုလေးတွေပုံခုရောက်လဲဆိုတဲ့ဟာလေးတွေကိုရက်တူတန်းတန်းပြေးပြတာမျိုးလေးတွေလည်းရှိတယ်ပေါ့နော်တချို့ចောင်းတွေကြတော့အဲပြုတ်ကျန်လို့ပုံစံမျိုးဖြစ်ဖြစ်ရေမြောင်းပုံစံလိုပဲဖြစ်ဖြစ်အဲ့လိုမျိုးပြုဖို့ထားရလည်းရှိပါတယ်ပေါ့ပြီးတော့မှဒီလင်းရင်အနေကနေပဲဖြစ်ဖြစ်နဲ့နဲ့ချင်းအနေနေပဲဖြစ်ဖြစ်ဘယ်လိုတွေဖြစ်လာတယ်ဆိုရင်ကလေးတွေကိုကိုယ်ကိုယ် self care ပေါ့နော်ဘယ်လိုလုပ်ရမလဲဆိုတဲ့ဟာကိုဟိုရက်တူတန်းတန်းလေးတွေပြတဲ့နေရာလေးတွေလည်းရှိပါတယ်ပေါ့နော်နေရာတိုင်းကတော့အပြည့်အဝတော့ပြီးနိုင်သေးဘူးတော်တော်များလည်းလက်လမ်းမီတဲ့နေရာတွေကိုကြတော့ချိတ်ဆက်ပြီးတော့မှတန်းတန်းလေးတွေပြီးတာရှိပါတယ်ပေါ့တင် जा ရေးနဲ့ပတ်သက်ပြီးလူဝဲချက်တွေဖြည့်ဆည်းဖို့အတွက်ဟိုကမ်ပိန်းလုပ်နေရဆိုပြီးသိရတယ်ပေါ့လေဟိုအဲ့ဒီကမ်ပိန်းအကြောင်းကိုလည်းပြောပြပါဦးခင်ဗျာကျွန်တော်တို့ဒီကမ်ပိန်းကတော့ရင်သွေးငယ်တို့ပညာရေးမိဘပြည်သူဝိုင်းကူပေးဆိုပြီးတော့အမိပေးထားပါတယ်ပေါ့ဒီ campaign လေးကိုတော့ကျမတို့က challenge လို့ပုံစံမျိုးနဲ့လောက်ဆောင်ထားပါတယ်။ဟိုတယောက်ကနေပြီးတော့မှကျမတို့တငယ်ချင်း၅ယောက် challenge ခေါ်လိုက်တယ်။အဲဒီကနေ challenge accept လုပ်တဲ့သူကနေနောက်ထပ်၅ယောက်စီကိုခေါ်ပြီးချမ်းကျင်ဒီ campaign ကိုဟိုဘယ်လိုလဲ။တမတ်ပမာဏပြည့်မြောက်သွားအောင်ကျမတို့လောက်ဆောင်နိုင်မလို့ယုံကြည်တယ်ပေါ့နော်။တမတ်ပမာဏကတော့ကျမတို့မြန်မာကျပ်ငွေ3,000ဖြစ်ပါတယ်။ကာလကတော့ဒီ33ရက်နေ့အောက်တိုဘာလအထိဖြစ်ပါတယ်ပေါ့။ပြီးတော့ဒီ campaign မှာကျမတို့တည်တွင်းကနေလူချင်နေဆိုရင်ကျမတို့ကရားပြည်နယ်လုံးဆိုင်ရာအခြေခံပညာဆရာမြတ်တမက page မှာအသေးစိတ်လူတိုင်းရမယ့်အကောင့်တွေကိုတွားရောက်တောင်းနိုင်ပါတယ်။ပြပအနေနဲ့တော့ကျမတို့ we love myanmar global page ကနေပြီးတော့မှနိုင်ငံတကာရဲ့အကောင့်တွေကိုငွေလွှဲအကောင့်တွေကိုတွားရောက်တောင်းဆိုနိုင်ပါတယ်။ကိုရီးယားနိုင်ငံ၊ဂျပန်၊စင်ကာပူ၊မလေးရှား၊ Thai ၊ US ပြီးတော့မှမြန်မာပေါ့နော်အဲဒီအပြင်ကိုကျမတို့အခြားသောနိုင်ငံတွေကနေလည်းတက်နိုင်တော့ကူညီလို့ရပါတယ်ပေါ့ဒီ campaign ကိုကျမတို့ပြုလုပ်ဖြစ်တာကဘာလို့လဲဆိုရင်ကျမတို့ဒီနယ်မှာကလေးကအယောက်3,000ကျော်ဒီကြားကာလထဲမှာကျမတို့စာသင်ကြားသင်ယူမှုတွေပြုလုပ်နေပါတယ်ပေါ့ပြီးရင်သင်ကြားရေးဝန်ထမ်းသင်ကြားရေးဝန်ကြီးနဲ့ CDM လည်းလုပ်တယ်ပြီးတော့မှသင်ကြားရေးထဲကိုလည်းပြင်ဝင်ခူတယ်ပြီးရင်တချို့သော volunteer တွေလည်းသင်ကြားရေးထဲဝင်နေတဲ့သူတွေလည်းအများကြီးရှိတယ်ပေါ့နော်သင်ကြားရေးဝန်ကြီးတွေကစုပေါင်း2,000ကျော်ရှိပါတယ်ပေါ့ဆိုတော့ကကျမတို့ဘာကြောင့်ဒီ campaign ကိုလုပ်ရလဲဆိုရင်ကျမတို့ဒီ first round တော့ငါအကြောင်းထဲမှာအရင်သက်ရှိတဲ့စာအုပ်ကိုကျမတို့ယူသုံးလိုက်နိုင်တယ်ဒါကကျမတို့ဟိုကြည့်စရာစာအုပ်လေးရှိသွားတယ်ပေါ့နော် second round ရောက်လာတဲ့အချိန်မှာကျမတို့တင်ရွတ်တဲ့ရဲ့သဘောတရားအရာကျမတို့ဒီဖတ်စာအုပ်က
ဒါဆိုရင်ဒီစာအုပ်ကိုကျွန်တော်နောက်တစ်နှစ်ပြန်သုံးဖို့ရတယ်ဆိုရင်သူကနည်းနည်းတော့လွယ်တော့လွယ်လိမ့်မယ်သူမဲ့ touch round ရောက်သွားတဲ့အချိန်ကဒီစာအုပ်ကတော့လုံးမရတော့တဲ့အနေထားဆိုချက်သွားနိုင်တယ်ပေါ့ဆိုတော့ကဘာလို့လဲဆိုရင်ကျွန်တော်ရေမူလတန်ဆိုက်ကလေးတွေကစာအုပ်ကန်လိုက်ပြီးတော့ကိုရိုတီးတဲ့အခိုင်မျိုးပေါ့နော်ကလေးတွေကစာအုပ်ကန်လိုက်ပြီးဆိုရင်သူတို့ ချေရတဲ့ဟာလေးတွေဆိုလဲအယောင်ချေရတာတွေရှိတယ်ကလလေးလေးဖြေရတဲ့ဟာလေးတွေရှိရဆိုတော့ကသူတို့အလုံးမလေးလုတ်ပြီးတဲ့ခါမှာအဲ့စာအုပ်တွေကစုပ်ပြေးသွားချင်ပြေးသွားနိုင်တယ်နော်ဟိုအတန်းကြီးတဲ့သူတွေကရီစိုက်ကယ်လုပ်လို့ရပေမဲ့လည်းဒီကလေးငယ်တွေတို့ကြတော့ဒီဟာထိမ့်သိမ်းဖို့ရန်အတွက်ခက်ခဲရှိတယ်ကျွန်တော်တို့မှာဖတ်စာအုပ်မလုံးမှုတွေဖြစ်နေတယ်ပြီးတော့မှဒီစီဒီယမ်တွေကစီဒ
ောင်းပေါ့နော်အဲပြီးရင်ကျမတို့အမို့အကာတွေပေါ့နော်ကျောင်းဆောင်တွေကိုကျမတို့ကအပြည့်အဝမတော့အတော့မပြုတ်နိုင်တဲ့အခါမှာကျမတို့တော်ထဲမှာကန့်လေးတွေအဲတဲလေးတွေထိုးပြီးတော့မှကလေးတွေစာသင်ကျားသင်ယူမှုလေးတွေအဲပြုလုပ်နိုင်အောင်ဖန်တီးရတာမျိုးတွေရှိတယ်ဆိုတော့ကကျမတို့ဒီစာရေးကိရိယာတွေရောဒီဆက်ဆံမတွေကိုမဟုတ်ဘူးပြီးနိုင်ဖို့ရန်အတွက်ကောပြီးတော့မှကလေးတွေအတွက်လိုအပ်တဲ့ဒီအဓိကကျောင်းဆောင်တွေကစာရေးခုနဲ့အတွက်ကောလိုအပ်တာမှန်တယ်ပြဖြစ်စီနိုင်ဖို့အတွက်ကျမတို့မှာဘတ်ဂျက်လိုအပ်တယ်ပေါ့နော်ဘတ်ဂျက်လိုအပ်တာဖြစ်တဲ့အတွက်ဟိုဒီကမ်ပိန်းကိုလှုပ်ဆောင်ရတာဖြစ်တယ်ဟိုပြီးတော့လေဟိုနောက်တစ်ခုကပါဒီဒီဟိုကလေးတွေဒီစာသင်ကျောင်းနေနဲ့ပတ်သက်ပြီးတော့ဒီစစ်ကောင်စီဘက်ကပြစ်မှတ်ထားတိုက်ခိုက်တာမျိုးတွေရှိရပါဘောလေဟိုပြီးခဲ့လားဆိုလဲဒီရင်းမပိုင်းမှာဒီလေရင်နဲ့ပြစ်ခတ်တာမျိုးတွေရှိတယ်ဘောလေဟိုပြီးတော့ဒီကင်းနီမှာဆိုလဲတိုက်ပွဲတွေကဖြစ်နေတဲ့ကြားထဲမှာဟိုကလေးအနေနဲ့ဒီစစ်ချောင်နေရတယ်ပြီးရင်သူတို့ဒီပညာသင်ကြားရေးအတွက်ပေါ့လေဟိုဆုံးရှုံးနေရတာရှိတယ်ပေါ့ဟိုအဲ့ဒီဥစ္စာနဲ့ပတ်သက်ပြီးတော့ဆရာမအနေနဲ့ဒီဟိုနိုင်ငံတကာကိုပြောခွင့်ရမယ်ဆိုရင်ပေါ့လေဟိုဘာတွေပြောခြင်းလဲဘာတွေတောင်းဆိုခြင်းလဲမန်တကယ်ဆန်စစ်ပေါ့နော်ဒီကလေးတငယ်အခွင့်အရေးပေါ့နော် rights to education ဒီကလေးတွေရဲ့ပညာသင်ကြားသင်မှုအခွင့်အရေးကိုတကယ်တမ်းချိုးဖောက်နေရတာချိုးဖောက်ခံနေရတာကဒီကလေးတွေဖြစ်တယ်ပေါ့နော်နိုင်ငံတကာအွန်လိုင်းနေလဲကျမတို့ဒီစကောင်းစီကိုဟိုလုံးဝကလေးတွေဘက်ကတာဂတ်ထားပြီးမတိုက်ခိုက်ဖို့ရန်အတွက်ကိုကျမတို့ဟိုတက်နိုင်တဲ့လောက်ကိုကျမတို့ဖိအားပေးပြီးတော့ပြောခိုင်းစေချင်တယ်ပေါ့နော်ဒါမှသာဒီကလေးတွေကအကယ်၍ဒီကလေးတွေအနေနဲ့ဆိုရင်ဒီလက်လက်ကြီးရန်ကရောဒီလေရန်ကအောင်မရှိဘူးဆိုရင်တို့အေးအေးချမ်းချမ်းနဲ့တို့ပညာဆက်ပြီးတော့မှသင်ယူနိုင်မယ်လို့ကျမတို့ကယုံကြည်တယ်ပေါ့ဆိုတော့ကနိုင်ငံတကာအွန်လိုင်းနေတဲ့ဒီ no fly zone ပဲဖြစ်ဖြစ်ဒီကလေးတွေပညာသင်ကြားနေတဲ့နေရာကို no fly zone ပဲဖြစ်ဖြစ်သတ်မှတ်နိုင်အောင်မိသားစုလေးကိုကျမတို့အနေနဲ့ဟိုဖိအားပေးပြီးပြောကြားစေချင်တယ်ပေါ့နော်နောက်ဆုံးအနေနဲ့ပါလေဟိုဆရာမအနေနဲ့ဒီ interview နဲ့ပတ်သက်ပြီးဖြည့်စွက်ပြောချင်တာရှင်လည်းပြောပြပါဦးခင်ဗျာကျွန်မအဓိကပြောကြားချင်တဲ့အကြောင်းအရာတွေကတော့ဒီကျွန်တော် CDM ဆက်ဆံမတွေကလည်းCDM တွေလည်းလုပ်ထားကြတယ်ပြီးဒီကလေးတွေအတွက်ကိုပေါ့နော်ကလေးတွေအတွက်ကိုကျွန်တော်တို့ကကိုချိုးမကြည့်ဝဲနဲ့ဒီကလေးတွေအတွက်ကိုကျွန်တော်တို့ပညာဒါနတွေဆက်ပြီးတော့မှ speak နေတယ်ဆိုတော့အတွက်ကျွန်တော်တို့ဒီ CDM အခမ်းအနားကိုလည်းမမေ့ပြောင်းပေးဖို့ကျွန်တော်တို့ကတောင်းဆိုချင်တယ် CDM ဆက်ဆံမတွေကိုလည်းမမေ့ပြောင်းဖို့ပေါ့နော်ပြီးတော့မှကျွန်တော်တို့ဒီသင်ကြားရေးတဲ့ဝင်လာတဲ့ volunteer တွေအတွက်ကိုလည်းကျွန်တော်တို့အခွင့်အရေးအများကြီးတောင်းဆိုချင်သေးတယ်သူတို့တွေအတွက်ကိုလည်းဒီကာလကြီးပြီးသွားတဲ့ချိန်တိုင်းသူတို့တွေအတွက်ကိုလည်းအခွင့်အရေးတစ်ခုလေးဖန်တီးပေးဖို့ရန်ကျွန်တော်တို့ဒီကနေ့ပြီးတော့တောင်းဆိုချင်တယ်ကလေးတွေကိုပုံမှန်ပေါ့နော်ကျွန်တော်တို့ဂျာကာလာဖြစ်တဲ့အတွက်ကလေးတွေကိုရောက်တဲ့နေရာကနေသင်ကြားသင်မှုပြုလုပ်နိုင်အောင်မိဘတွေကရောမိဘပြည်သူအများကနေဝိုင်းဝန်းပြီးတော့ဂျိုပန်ဆောင်ရွက်ပေးကြဖို့ကျွန်တော်ဒီကနေ့အလေးနဲ့တိုက်တွန်းချင်ပါတယ်